မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ငချောက်ကဲကြက်ဥရဲ့မဆလာလေးနဲ့ချက်စားကြရအောင်နော်ခရမ်းသီးလည်းထည့်မယ်တန်းနွန်သီးလည်းထည့်မယ်ပြီးလို့ရှိရင်မကြီးနှစ်ကလေးလည်းလိုအပ်ပါတယ်တန်းနွန်သီးကတော့ကျမဒါ frozen ကိုဝယ်တုံးထားတယ်ဒါကတော့အိန္ဒိယဆိုင်နေမှာအလွယ်တကူဝယ်ရရှိနိုင်ပါတယ်နော်ပြီးပြီဆိုရင်ငချောက်ကကြတော့ငရမ်းကြောက်အကောင်သေးလေးတွေကိုတုံးထားတယ်ပြီးပြီဆိုရင်ခရမ်းသီးကလည်းဒီလိုအလုံးသေးကိုပဲတုံးထားပါတယ်အလုံးကြီးတဲ့စားရင်သူကပို့ပြီးတော့ဟင်းအိုထဲမှာလှတယ်နောက်ပြီးလို့ရှိရင်အရသာလည်းပို့ပြီးတော့ချိုးပါတယ်ပြီးပြီဆိုရင်တော့ကြက်ဥသို့မဟုတ်ပဲဥပေါ့နော်သူကိုကြတော့အစင်သေးပြုတ်ထားပြီးတော့ဒီလိုထက်ချမ်းချန်ထားမယ်ပြီးပြီဆိုရင်ပထမဦးဆုံး CO တဲကြရအောင်စီပူလာပြီဆိုလို့ရှိရင်ကြက်သွန်ပြူထည့်ပြီးတော့စီတက်ပါမယ်ပြီးပြီဆိုရင်တော့ကြက်သွန်အနီးထည့်ပါမယ်ကဲကြက်သွန်ပြူနဲ့ကြက်သွန်အနီးတွေကိုနွမ်းလာသည့်အထိကိုစီတက်ပေးဖို့လိုအပ်ပါတယ်ကြက်သွန်တွေကောင်းကောင်းနွမ်းလာပြီဆိုလို့ရှိရင်တော့စနွင်းထည့်ပါမယ်ကဲစနစ်အရောင်လှလေးနဲ့ဖြစ်သွားပြီဆိုလို့ရှိရင်တော့ဒီမှာကြက်သွန်တွေကလည်းကြည့်လိုက်ပြီဆိုရင်သူကလည်းခက်ထွေးလေးဖြစ်လာပြီနော်ဒီလိုအချိန်ကိုရောက်ပြီဆိုလို့ရှိရင်တော့ငရုတ်သီးအရောင်တင်မှုတ်ကိုထည့်သုံးလို့ရပါပြီအရောင်တင်မှုတ်တွေကိုထည့်ပြီးပြီဆိုလို့ရှိရင်တော့ဒီမှာသူကကြက်သွန်တွေကလည်းကောင်းကောင်းကိုစီနဲ့လုံးသွားပြီเนาะဆိုတော့အချိန်ကြာလို့ရှိရင်ဒီမှာငချောက်ကိုထည့်လိုက်ပါမယ်ငချောက်နဲ့ကြက်သွန်တွေနဲ့ကိုသေချာလုံးသွားအောင်လို့မွေပေးပါမယ်လိုမျိုးဆောက်တွေကောင်းပြီးလုံးသွားပြီဆိုလို့ရှိရင်တော့အရသာမှုတ်ထည့်လိုက်ပါမယ်ဟိုတက်ချီငါမှုတ်ပဲဖြစ်ပါစေကြက်သားမှုတ်ပဲဖြစ်ပါစေထည့်လို့ရပါတယ်ငချောက်ကိုထည့်သုံးတဲ့ဟင်းတွေတိုင်းမှာတော့တခုတတိထားမှာအပေါ့ငံထည့်တဲ့အခါမှာပေါ့နော်တချို့ငချောက်တွေကအရမ်းငံနေတတ်တယ်ဆိုရင်တော့စားထည့်တာကိုတတိထားပြီးထည့်ဖို့လိုပါတယ်ပြီးပြီဆိုရင်တော့ငချောက်ကိုနူးဖို့အတွက်ကိုရေလေးနည်းနည်းထည့်ပေးပါမယ်ဒီကိုထည့်မဲ့တန်းနုံသီးရောခရမ်းသီးရောအကြာကြီးတည်စရာမလိုဘူးဆိုတော့ငချောက်ကိုအရင်နူးအောင်တည်ပေးဖို့လိုအပ်ပါတယ်ကဲဖုန်းခဏလေးအုပ်ထားလိုက်ကြရအောင်ကောင်းကောင်းပွဲဆူလာပြီဆိုလို့ရှိရင်တော့ဖုန်းကိုဖွင့်ကြည့်လိုက်ပါငချောက်ကအရင်နှုတ်ပြဲသွားသည့်အထီကိုစောင့်စရာမလိုဘူးเนาะနယ်လေးဤသွားပြီဆိုရင်ကိုရပြီဘာလို့ဆိုကျမတို့ဆက်ပြီးဟိုကတည်ရအောင်မယ်ဆိုတော့အခုဆိုရင်ခရမ်းသီးတွေထည့်လိုက်ပါမယ်ကဲခရမ်းသီးတွေကိုလည်းပြန်ပြီးတော့အဖုံးအုပ်ပြီးတော့ခဏလေးစောင့်ပေးဖို့လိုအပ်ပါတယ်เนาะခရမ်းသီးနဲ့ငချောက်နဲ့ပြန်ပြီးတော့လုံးသွားပြီဆိုရင်အခုချိန်မှာမဆလာလေးလည်းထည့်လိုက်ပါမယ်တချို့ကမဆလာအနံ့ကိုတိတ်ပြီးတော့မကြိုက်ဘူးဆိုရင်ဒီနေရာမှာမဆလာမထည့်ပဲလည်းချက်လို့ရပါတယ်เนาะဒါပေမဲ့မဆလာနဲ့ကတော့ပို့ပြီးတော့လိုက်ဖက်ပါတယ်သူတို့ပပဆူလာပြီဆိုလို့ရှိရင်တော့
ကဲငချောက်ကလည်းအနေတော်အနေထားကိုဖြစ်နေပြီဒီမှာခရမ်းသီးရလည်းအနေတော်အနေထားကိုရနေပြီဆိုရင်တော့ဓာတ်နွန်နွန်သီးကိုထည့်လိုက်ပါမယ်ဒီနေရာမှာဓာတ်နွန်နွန်သီးကကိုကလက်ဆက်တဲ့ဓာတ်နွန်သီးကိုထည့်မယ်ဆိုလို့ရှိရင်တော့ခရမ်းသီးနဲ့တူတူတစ်ပြိုင်တည်းထည့်ရပါမယ် frozen ကိုသုံးမယ်ဆိုလို့ရှိရင်တော့ခရမ်းသီးနဲ့တစ်ပြိုင်တည်းမထည့်ပဲနောက်မှလိုက်ပြီးတော့ထည့်ပေးမယ်နော်ကဲတို့တွေအားလုံးကောင်းကောင်းပုံမှန်စုပြီးဆိုလို့ရှိရင်ဒီမှာနှစ်ဆက်အောင်မှွေပေးပါမယ်နော်ဓာတ်နွန်သီးက frozen ဖြစ်တဲ့အတွက်ကြောင့်မလို့မှာနောက်မှထည့်ရတာပါနော်ကဲအခုဒီမှာမကြီးနှစ်ကိုထည့်ပါမယ်မကြီးနှစ်ကတော့အချင်းကတော့ကိုယ်စိတ်တိုင်းကြပဲပေါ့နော်ပေါ့အငယ်အချင်းကတော့စိတ်တိုင်းကြပြင်းပြီးတော့ချက်လို့ရပါတယ်ပြီးပြီဆိုလို့ရှိရင်တော့ရေလေးနည်းနည်းထည့်ပါမယ်ဒီဟင်းကိုကျွန်မခပ်ပစ်ပစ်ကလေးပဲချက်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ရေကိုအများကြီးထည့်စရာမလိုအပ်ပါဘူးအခုဒါကကြတော့စားလေးထည့်လိုက်တာပါစားကလည်းဆွမ်းနာပြောသလိုကိုယ့်ရဲ့ငချောက်ကဲအပေါ့ငံပေါ်မှာမူတည်ပြီးတော့ထည့်ပါနော်ကောင်းပွဲဝဆူလာပြီးတော့အားလုံးလုံးသွားပြီဆိုလို့ရှိရင်เนาะနောက်ဆုံးပိတ်မှာတော့ကြက်ဥတွေထည့်လို့ရပါပြီရှင်ဒါကြက်ဥထည့်ပြီးပြီဆိုရင်တို့ပြန်ပြီးတော့ပွဲဝဆူလာတဲ့အထိစောင့်ပြီးပြီဆိုရင်တော့ဒီဟင်းလေးတစ်ခွက်ကအားလုံးပြည့်စုံသွားပါပြီတို့ကိုခဏလေးပြန်ပြီးတော့အဖုံးအုပ်ပေးထားဖို့လိုအပ်ပါတယ်เนาะအကောင်ကောင်အားလုံးလုံးထွေးသွားပြီးတော့ပုတ်ပွက်ဆူတဲ့အထိကိုစောင့်လိုက်ကြရအောင်ကဲအခုဆိုလို့ရှိရင်တော့အနက်လေးရလဲမှွေတယ်အရသာလေးရလဲကောင်းတယ်အသားဟင်းနေတိုင်းစားရတာရိုးအီပြီဆိုလို့ရှိရင်တော့ဒီလိုဟင်းမျိုးလေးကိုအိမ်သားတွေစားဖို့အတွက်ချက်ပေးလိုက်ကြရအောင်เนาะရသာလဲရှိအနက်လေးလဲမှွေတယ်ချိုချင်းငါအကုန်လုံးပဲပြည့်စုံနေတဲ့ကြက်ဥမဆလာဟင်းလေးတစ်ခွက်ကိုရပါပြီနော်ကဲကြည့်ရှုပေးနေတဲ့တငယ်ချင်းတွေအားလုံးချက်ကြည့်လိုက်ကြပါအောင်နော်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ် like and share လုပ်ပြီးတော့ကျမရဲ့ channel လေးကိုအားပေးပေးကြပါအောင်ရှင်ပတ်စင်ပတ်တိုင်းကြိုးစားပြီးတော့ချက်ပြသွားမှာမလို့ subscribe လုပ်ထားဖို့မမေ့ပါနဲ့နော်